မင်္ဂလာပါဒီနေ့တော့တွေးလွန်တကွေးကာကွယ်ရေးနဲ့ပတ်သက်လို့တင်ပြခြင်းပါတယ်ကျွန်တော်လည်းမကြာခဏမေးပါတယ်တွေးလွန်တကွေးကာကွယ်ရေးပေါ်ပြီလားကျွန်မတို့ကလေးတွေထိုးလို့ရပြီလားစသဖြင့်ဒီထုံးစံတိုင်းမဲ့တွေးလွန်တကွေးကအကြောက်များတဲ့ယောဂဖြစ်တယ်မိဘတွေရောဆရာဝန်တွေရောဆိုရင်ကြောက်ကြရတဲ့ယောဂဖြစ်တော့ဒီမေးခွန်းကိုမကြာခဏမေးပါတယ်ဒါကြောင့်ဒီနေ့တော့ကျွန်တော်ဒီအကြောင်းကိုရှင်းလင်းပြောပြပေးဖို့စိတ်ကူးရှိပါတယ်တွေးလွန်တကွေးကာကွယ်ရေးပေါ်ပေါက်ဖို့အတွက်ဈေးကုမ္ပဏီတွေရောဒီနိုင်ငံတကာဖွဲ့စည်းတွေရောအများကြီးစူးစမ်းခဲ့ပါတယ်အဲတော့2015ကစပြီးတော့ဒီပြည်သူလူထုလူမာတုံးလို့ရပြီဆိုတော့တွေးလွန်တကွေးကာကွယ်ရေးတခုပေါ်ပေါက်ခဲ့ပါတယ်အဲ့ဒါကတော့ဟိုပြည်နှစ်နိုင်ငံ Snowfee ကုမ္ပဏီကထုတ်ဝေတဲ့ထုတ်တဲ့ပထမဆုံးပေါ့နော်လူမာတုံးပြတဲ့တွေးလွန်တကွေးကာကွယ်ရေးဖြစ်ပါတယ်အဲ့ဒါကို Dan Baxia လို့လည်းခေါ်ပါတယ်ဈေးပညာဈေးပညာခေါ်ဆို CDYDDV လို့ခေါ်ပါတယ်เนาะ Dan Baxia ဆိုတဲ့နာမည်ကတော့အသိများပါတယ်အဲ့တော့အဲ့ဒီ2015ရဲ့နောက်ပိုင်းကစပြီးတော့ဒီချို့နိုင်ငံတွေမှာစတင်ပြီးတော့မှတ်ပုံတင်ပြီးသုံးငွေ့ရပါတယ်အခုတခါကမ္ဘာမှာမှတ်ပုံတင်ထားတဲ့ဒီဈေးကိုအသုံးပြုတဲ့နိုင်ငံပေါင်းတော့20လောက်ရှိပါတယ်ကျွန်တော်တို့ရဲ့အိန္ဒိယချင်းနိုင်ငံမှာဆိုထိုင်းရယ်စင်ကာပူရယ်ဖိလစ်ပိုင်မှာဒီမှတ်ပုံတင်ထားတာရှိပါတယ်မြန်မာနိုင်ငံမှာတော့မှတ်ပုံတင်ထားရှိတာမရှိသေးပါဘူးเนาะဒီဆေးကတကယ်တော့ဒီလိုအပ်ချက်တွေရှိသေးတယ်ပေါ့เนาะလိုအပ်ချက်တွေရှိပါသေးတယ်ဘာလို့ရှိသေးလဲဆိုဒီဆေးကိုအသုံးပြုခွင့်ရတာကအသက်6နှစ်က45နှစ်အရွယ်တွေမှာပဲသုံးဖို့အတွက်ဒီလိုင်စင်ရရှိထားပါတယ်ဘာလို့လဲဆိုလောက်ထားတဲ့သုတေသနတွေရဒီလေကုန်းနှစ်အောင်ကလေးတွေမှာတုံးလို့ရှိရင်တခါတလေမလိုလားတဲ့အာနိသင်တွေရှိနေတာဟုတ်ရှိနေတဲ့ဖြစ်ပါတယ်ဒါကြောင့်မလို့ကိုနှစ်က45နှစ်အရွယ်မှာပဲထိုးခွင့်ပြုထားပါတယ်အဲ့တော့တကယ်ကြည့်လို့ရှိရင်ကျွန်တော်တို့အနေနဲ့အာနိရဲ့ဖြစ်နိုင်ဆုံးအသက်ပေါ့နော်ဆိုတော့3နှစ်က6နှစ်ကအဓိကအာနိရဲ့ဖြစ်နိုင်ဆုံးအသက်ဖြစ်ပါတယ်ဒါပေမဲ့အဲ့ဒီရွယ်မှာတော့ဒါထိုးလို့မရသေးပါဘူးတခါ6နှစ်က45နှစ်မှာလဲလူတိုင်းထိုးလို့မရပါဘူးတော့အခုနောက်ပိုင်းဒီ2018ပေါ့နော်ဒီတိတ်မကြခင်ကနေပြီးတော့ဒီကမ္ဘာကျန်းမာရေးဖွဲ့เนาะကာကွယ်ဆေးထိုင်ဆိုင်ရာနည်းပညာကော်မတီရှိပါတယ် SAGE လို့ခေါ်ပါတယ်เนาะ Strategic Advisory Group of Expert ပေါ့နော်အဲသူတို့ရဲ့ကျွမ်းကျင်သူတွေရဲ့သုံးသပ်ချက်ရဒီကာကွယ်ဆေးကပထမဆုံးတွေးလွန်တကွေးနဲ့ပထမဆုံးထိတွေ့မှုရှိခဲ့ပြီးသူပဲထိုးတဲ့နယ်ဆိုတာကိုပေါ်ပေါက်လာပါတယ်C-Firm, caring for well-being.